ထိုင်းတင်းကိုစီဂိမ်းရှုံးကျွေးပြန်ဆက်ရမယ်မြန်မာဖူးဆဲအသင်းချမ်းကိုတင်ဆက်ပေးကြပါမယ်ဒီနေ့အောက်ဂေါလာ9ရက်နေ့ညပိုင်းမှာထိုင်းဖိတ်ခေါ်ဖူးဆဲဖလားပြိုင်ပွဲအုပ်စုအေးရဲ့အဖွဲ့ပွဲစဉ်ဖြစ်မြန်မာဖူးဆဲအသင်းဟာအရှင်ထိုင်းတင်းနဲ့ရှင်ပြိုင်ကစားရမှာဖြစ်တဲ့အတွက်မြန်မာအသင်းအနေနဲ့ပြီးခဲ့တဲ့ဗီယက်နမ်စီဂိမ်းတုန်းကရှုံးကျွေးကိုပြန်လည်ချ
ထိုင်းဒင်းနဲ့ရှင်ပြိုင်ကစားရမယ်အုပ်စုအဖွဲ့ပွဲစဉ်နဲ့ပတ်သက်ပြီးမြန်မာဖူးဆယ်တင်းရဲ့တာဝန်ရှိသူတို့ကတော့အကိုရုံးနဲ့ထိုင်းဒင်းကဗီယက်နမ်စီဂိမ်းအုပ်စုပွဲစဉ်တုန်းကနောက်ဆုံးတွေ့ဆုံရှင်ပြိုင်ကစားထားတာဖြစ်ပြီးတော့အဲဒီတုန်းကထိုင်းဒင်းကနှစ်ဂိုးတစ်ဂိုးဆိုတဲ့ရလနဲ့အနိုင်ရရှိထားတာကြောင့်အခုတွေ့ဆုံမှုကမြန်မာသင်းအတွက်ရှောင်ကျွေးကိုပြန
Konomo Josu then runet also re chayong nebido, pian wetchin by a ponza and ya. Also Patamana Dene, also Dudia Natenola, semi fine single talango yashima pietaja. Mima then in it also poisoned wema. Nine wet wego, mapimini ya we are made and it had a hune yin sign niavare. Time pake off who said plap, pian boy also poison ego. Ogola Koneaniga Nico and eighty chimba do a mapchibi. Mima they are Dinia Kunanaima, time who said it. Ogola she and Nia Kunanaima, Solomon Josu at the none, Shimpiangazaya mapchibare. A good day, sir, big agaro. Time who said Dingo, Seagain showed you a piansayame, Mima who said Dingo, Dinsa, be like that, Pibare. Chishu Abriadra along with Josu de Mare.